အားလုံးပဲမင်္ဂလာပါဒီတစ်ခါတော့ကျွန်တော်က tab layout နဲ့ view maker နဲ့ကိုကျွန်တော်လုပ်ပြမယ်ပေါ့နော်ဘယ်လို style လေးလုံးဆိုကျွန်တော် pivot တို့ဘာလို့ပါတယ်ပေါ့နော်အဲ့လိုပုံစံလေးလုပ်ပြမယ်အဲ့တော့ကျွန်တော် pivot ကိုနမူနာပြလုပ်ပြမယ်ဟုတ်ပြီ pivot မှာဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်တို့ဒီဟွာရှိကျွန်တော်ဒီမှာဆိုရင်ဒီဟွာလေး icon လေးတွေဒီမှာလေးရှိတယ်နော် icon လေးတွေဒီတိုင်းမျိုးရှိတယ်နောက်ပြီးတော့ icon ပြီးတော့ဒီမှာဒီဟာကျတော့သူ့အတွက်စာမျက်နှာဒါ home အတွက်စာမျက်နှာတစ်ခုရှိရပေါ့နော် home အတွက်စာမျက်နှာတစ်ခုရှိတယ်နောက်ထပ်ဟိုဘက်ကိုရွှေ့မယ်ဟိုဘက်ကိုရွှေ့လိုက်ရင်ဒါဆိုရင် home အတွက်စာမျက်နှာမဟုတ်တော့ကျွန်တော်ဒီဟိုပေါ့ group တွေအတွက်နော် group တွေအတွက်စာမျက်နှာဖြစ်သွားပြီပေါ့ဒီဟာဒီစာမျက်နှာဟုတ်ပြီအဲ့လိုပုံစံမျိုးလုပ်ပြမယ်ပေါ့နော်သူကစာမျက်နှာသူ့အတွက်သီးသန့်တစ်ခုပဲဖန်တီးထားတာကိုလုပ်ရမယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဟိုမှာဆိုရင်ဘယ်လိုသုံးရမလို့ဆိုတော့ကျွန်တော်တို့ဒီဟာအတွက်ကိုကျွန်တော်တို့ဒီအပေါ်ဟာလေးတွေအတွက်ဒီဟွာလေးတွေ icon လေးတွေအတွက် tab layout ကိုသုံးရမယ်ဟုတ်ပြီနောက်ပြီးတော့ဒီအောက်ကသူ့အတွက်သက်ဆိုင်ရာစာမျက်နှာရဲ့အတွက်ကြတော့ကျွန်တော် view maker ကိုသုံးရမယ်ပေါ့နော်ဟုတ်ပြီအဲ့တော့အဲ့ကောင်ကိုကျွန်တော်လုပ်ပြမယ်ဟုတ်ပြီကျွန်တော် tab layout အပေါင်း view maker လို့ပြီးလိုက်ပြီအဲ့တော့ကျွန်တော်တို့ကအရင်ဆုံးကျွန်တော်ဒီအပေါ်ကဘားယူ2ဘားယူဖြောက်ပြလိုက်မယ်နော်ဟုတ်ပြီအဲ့တော့ကျွန်တော် tab layout တစ်ခုထည့်လိုက်မယ်ဒီမှာကျွန်တော်ဒီ Android 8ဆိုတဲ့ဟိုဟာထဲမှာနောက်ပြီးတော့ကျွန်တော်တို့ view maker ထည့်ရမယ် view maker ဒီမှာ view maker ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီဟာတစ်ခုတော့ရပြီသူ့အတွက်ကျွန်တော်တို့ချိတ်ဆက်ရအောင်မယ်ဒီ view maker နဲ့ tab layout နဲ့ကိုချိတ်ဆက်မယ်အဲ့တော့ကျွန်တော်တို့ဒီ on create ထဲကိုသွားလိုက်မယ်ဟုတ်ပြီအဲ့ဒါအတွက်ကျွန်တော် code တွေကိုတက်ပေးထားမယ်ဒီမှာဘယ်မှာတော့ဆိုကျွန်တော်ဒီ tab layout အပေါင်း view maker ဆိုတဲ့ code ကိုကျွန်တော်ဟိုမှာပေးထားမယ် sketchware မိတ် software ထဲမှာပေးထားမယ်အဲ့မှာကျွန်တော် download သွားဆွဲလိုက်ပေါ့ကျွန်တော်ဟုတ်ပြီအဲ့တော့ကျွန်တော် like ပြပေးမယ်နော်အရင်ဆုံးကျွန်တော်တို့ sketchware မိတ် software ထဲကိုဝင်လိုက်မယ်ဝင်ပြီးတော့ကျွန်တော်တို့အောက်ဆုံးကဒီ custom block ဆိုတာရှိရနော်အဲ့ကောင်လေးကိုကျွန်တော်ဝင်လိုက်မယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီမဲ့လောလောဆယ်တော့ကျွန်တော်တို့ block တွေကတိတ်ဘာမှမရှိသေးဘူးမရှိသေးရဖြစ်တဲ့အတွက် tab layer view maker ဆိုပြီးကျွန်တော်ဒီမှာရှိတယ်တကယ်လို့ view ဟွာတွေများလာတဲ့အချိန်ဆိုရင်တော့ကျွန်တော်တို့ဒီမဲ့ရိုက်ချလို့ရတယ် tab ဒါဆိုရင် tab layer အပေါင်းtab layer view maker ပေါ့နော်အဲ့ကောင်လေးကိုကျွန်တော်တို့ download ဆွဲခြင်းလွယ်လွယ်လေးပဲဘာမှလုပ်ချင်မလို့ကျွန်တော်ဒီကောင်လေးကိုတစ်ချက်ထောက်လိုက်အောင်မယ်တစ်ချက်ထောက်လိုက်တာနဲ့ကျွန်တော်တို့ download ဆွဲသွားလိမ့်မယ်ဆွဲပြီးဆိုရင်သူကဒီဟာကိုကျွန်တော်တို့ဘယ်နေရာမှာလိုက်ရှာရမလို့ဆိုတော့ကျွန်တော်တို့ရဲ့ file manager ထဲကိုသွားလိုက်ပေါ့နော်ဒီ file manager ရဲ့ရောက်ပြီဆိုရင်ကျွန်တော်တို့ sketchware make ဆိုတဲ့ folder ကိုလိုက်ရှာရမယ်ဟုတ်ပြီကျွန်တော် sketchware make ဆိုတဲ့ folder တွေ့ပြီအဲ့တော့ကျွန်တော်အဲ့ထဲဝင်လိုက်မယ်ဒါဆိုရင်သူ့အတွက်ကျွန်တော်တို့ custom block ဆိုတဲ့ block တွေအတွက်ကျွန်တော်တည်တံ့ရပြီအဲ့တော့အဲ့ထဲကိုဝင်လိုက်မယ်ဝင်ပြီးရင်ဒါဆိုရင်ကျွန်တော်ဒီမဲ့ကို download ဆွဲထားတဲ့ block တွေပေါ့နော်ကျွန်တော်တို့အဲ့ sketchware make ကနေ download ဆွဲထားတဲ့ block တွေမှန်သမျှကိုဒီမှာရှာလို့ရမယ်ဒါဆိုရင်ကျွန်တော်တို့ sketchware ထဲမှာသွားပြီးတော့ထည့်လိုက်အောင်ပဲပေါ့နော်ထည့်တဲ့နည်းမသိဘူးဆိုရင်ကျွန်တော်ဒီ video ရဲ့ description မှာပဲကျွန်တော်ထည့်ပေးထားမယ်ထည့်တဲ့နည်းကိုနော်အရင်မှကျွန်တော် video တင်ပေးသားဖြစ်တဲ့အတွက်ဒါတော့မပြောတော့ဘူးကျွန်တော်ရှင်းတော့မှဖြစ်တဲ့အတွက်ဟုတ်ပြီအဲ့တော့ကျွန်တော်ဘယ်ကောင်ယူရမအောင်ဆိုတော့ဒီဟာလေးပေါ့နော်set view maker နဲ့ tab layout ပေါ့နော် set view maker tab layout အဲ့တော့ view maker ကျွန်တော်တို့ view maker 1ကိုရွေးလိုက်မယ်ကျွန်တော် tab layout ကကျွန်တော်တို့ရဲ့ tab layout 1ကိုရွေးမယ်နောက်ပြီးတော့ကျွန်တော်တို့ဒီဟာကျတော့ဘာတော့ဆိုတော့ကျွန်တော်တို့ဒီနေရာမှာဘာထည့်ရမအောင်ဆိုတော့ကျွန်တော်တို့လုပ်ချင်တဲ့အရေးအတွက်ပေါ့နော်ဟုတ်ပြီဒီမှာကျွန်တော် favorite ကိုနမူနာလိုက်ပြပေးမယ်ဟုတ်ပြီ favorite မှာဆိုကျွန်တော်တို့ဒါတော့ဘယ်နှခုထည့်ရမလို့အရေးအတွက်ဘယ်နှခုရှိတော့ဆိုဒီမှာကြည့်လိုက်ကျွန်တော်ဒီ icon လေးရဲ့အရေးအတွက်ပေါ့နော်အဲ့တော့တစ်ခုနှစ်ခုသုံးခုလေးခုငါးခု6ခုအဲ့တော့6ခုပေါ့နော် favorite အတွက်ဆိုရင်တော့6ခုကျွန်တော်တော့နမူနာပြမှာဖြစ်တဲ့အတွက်ကျွန်တော်အဲ့လိုဟာမျိုးကိုကျွန်တော်နှစ်ခုပဲလုပ်ပြလိုက်တော့မယ်နော်အဲ့တော့ကျွန်တော်လှုပ်ချင်တဲ့အရေးအတွက်ကိုဒီမှာထည့်ရမယ်ဟုတ်ပြီထွက်လိုက်ပြီဒါဆိုရင်ကျွန်တော်တို့ view maker နဲ့ tab layout တွေကိုချိန်လိုက်ပြီးပြီကျွန်တော်တို့နောက်ထပ်ဘာဆက်လုပ်ရမလို့ဆိုတော့ကျွန်တော်ဒီ tab layout ထဲမှာရှိတဲ့ item တွေကိုတစ်ခုချင်းစီဖော်ပြရမယ်ပေါ့နော်ထည့်ပေးရမယ် item တွေကိုထည့်ပေးရမယ်ဒါမှကျွန်တော်တို့သိရမှာပေါ့နော် item တွေကိုသိမှာပေါ့လို့မို့ဆိုရင်ကျွန်တော်တို့ဒီ item 1ကနံပါတ်1နေရာမှာရှိတဲ့ item ကဘာနံပါတ်2နေရာမှာရှိတဲ့ item ဘာဆိုတော့ကျွန်တော်တို့သိမှာမဟုတ်ဘူးဟုတ်ပြီအဲ့လိုပဲကျွန်တော် view maker မှာလည်းအဲ့လိုပဲသူ့အတွက်စာမျက်နှာတည်တံ့သတ်မှတ်ပေးရမယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီ component တွေကိုတွားလိုက်မယ်အဲ့တော့ component နဲ့မှာဘာထည့်ရမှာလဲဆိုတော့ကျွန်တော်တို့ဒီငါကပါပြီးသားဖြစ်တဲ့ကျွန်တော် fragment adapter ဆိုတာရှိတယ်အဲ့ကောင်ကျွန်တော်အပ်ပေးရမယ်အဲ့တော့ကျွန်တော် FA လုပ်ပေးလိုက်မယ်
အဲ့တော့ဒီမှာကျွန်တော်သုံးစရာကျွန်တော်2နှစ်ခုရှိရပေါ့နော်ပထမကကျွန်တော် on tag edit ပေါ့ဒီကောင်ကကျွန်တော်တို့ပထမတစ်ခုကကျွန်တော်တို့ဒီတက်အတွက်သူ့အတွက်ကျွန်တော်တည်တံ့ဟွာလေးပေးရမယ်သူ့အတွက်နာမည်လေးပေးရမယ်ပေါ့နော်တည်တံ့နာမည်လေးထည့်ပေးရမယ်ဟုတ်ပြီအဲ့တော့ on tag edit လုပ်လိုက်မယ်လုပ်ပြီးကျွန်တော်ဒီထဲမှာခုနက blog ထဲမှာရှိတဲ့ဟာပဲသွားယူရမယ်ဒီကောင်ကကျွန်တော်တို့ position နဲ့ခွဲရမှာဖြစ်တဲ့အတွက်ကျွန်တော်ဒီ position blog လေးကိုယူလိုက်မယ် position ကကျွန်တော်တို့0ဖြစ်မယ်ဆိုရင်ပေါ့နော်အဲ့တော့ကျွန်တော်တို့ position ကအမြဲတမ်းကျွန်တော်တို့0ကနေစတယ်ဆိုတာလည်းသိပြီးသားဖြစ်ပါလိမ့်မယ်အဲ့တော့ကျွန်တော်0ကနေစလိုက်မယ်0ကစမယ်စပြီးတော့ကျွန်တော်ဒီကောင်ကျတော့ဘာလုပ်ပြရမှာဆိုတိုက်တဲ့လုပ်ပြရမယ်ပေါ့နော်ကျွန်တော်ဒါ home page ဖြစ်တဲ့အတွက်ကျွန်တော် home page လောက်မှာပထမတစ်ခုက home page နောက်ထပ်တစ်ခုကကျွန်တော် second page ပေါ့နော် second page လို့ထားလိုက်တော့မယ်အဲ့တော့တိုက်တဲ့ကိုကျွန်တော် home လို့ပြလိုက်မယ်နောက်ထပ်အဲ့ဒါကိုလည်း copy ကူးပြီးတော့ကျွန်တော် second လို့ထားလိုက်မယ်ဒုတိယဟာကိုကျတော့နော်အဲ့တော့ဒီကောင်ကိုကျွန်တော်0နေရာမှာမဟုတ်တော့ဘူး1နေရာမှာဖြစ်သွားပြီဒီကောင်ကိုsecond လို့ပြလိုက်မယ် SECOND ပေါ့နော်ဟုတ်ပြီဒီနှစ်ခုသတ်မှတ်ပေးလိုက်ပြီဒါဆိုရင်ကျွန်တော်တို့ဒီတက်တွေအတွက်ကျွန်တော်တို့တက်လေးအောက်အတွက်တိုက်တယ်ပြီးပြီပေါ့နော်ဟုတ်ပြီနောက်ထပ်ဒီက view page အတွက်ကျွန်တော်တို့သူ့အတွက်စာမျက်နှာတွေကိုဖန်တီးပေးရမယ်အဲ့တော့ကျွန်တော်စာမျက်နှာနှစ်ခုရှိရဗျာအဲ့တော့ home page နဲ့ second page ပေါ့အဲ့တော့ကျွန်တော်စာမျက်နှာနှစ်ခုတွားပြီးတော့ထည့်မယ်အဲ့တော့ကျွန်တော်ဒီနေရာကိုထောက်အောင်မယ်ပေါ့နော်ဒီနေရာလေးကိုထောက်လိုက်ရင်ကျွန်တော်စာမျက်နှာအသစ်တစ်ခုဖန်တီးတဲ့နေရာကိုရောက်သွားမယ်အဲ့မှာကျွန်တော်ဒီအဝိုင်းဟွာလေးကိုပေါ့နော်မြအပေါင်းလေးကိုပေါ့နှိပ်ရမယ်အဲ့တော့ဒီနေရာမှာကျွန်တော် home page ဖြစ်တဲ့အတွက်ကျွန်တော် home လို့ပေးလိုက်မယ်ပြီးပြီးတော့ကျွန်တော်တို့နောက်ထပ်ပြင်စရာတစ်ခုကဘာလို့ဆိုတော့ကျွန်တော်ဒီ activity ဒီ type ဆိုတဲ့နေရာမှာကျွန်တော်တို့ fragment ကိုရွေးပေးထားရမယ်အဲ့လိုရွေးပေးထားမှာကျွန်တော်တို့ fragment adapter အတွက်သုံးလို့ရမှာနှမို့ဆိုရင်ဒီ activity ကိုရွေးထားမယ်ဆိုရင်သုံးလို့ရမှာမဟုတ်ဘူးအဲ့တော့ဒီ fragment ကိုကျွန်တော်ရွေးပေးထားလိုက်မယ်ရွေးပေးထားပြီးကျွန်တော်ဒီကောင်လေးအကုန်ဖြတ်ပလိုက်မယ်နော်အဲ့တော့အဲ့လောက်လိုက်ပြီဒုတိယဟာကိုလည်းကျွန်တော်နောက်ထပ်ဖန်တီးမယ် SEC second ပေါ့နော် fragment ရွေးမယ်ကျွန်တော်နောက်ပြီးတော့ဒီဟာတွေကိုဖြောက်ပြမယ်နောက်ပြီးအဲ့လောက်လိုက်မယ်ဟုတ်ပြီဒါဆိုရင်ပထမတစ်ခုနဲ့ home နဲ့ second activity ရပြီပေါ့နော်ဟုတ်ကျွန်တော်ဒီ home မှာတို့အတွက်သိတာအောင်လို့ကျွန်တော်ဒီနေရာမှာဆိုရင်တော့ကိုရေးရမယ့်ဟာတွေကိုဒီမှာရေးလို့ရပြီပေါ့နော်ဒါပေမဲ့ကျွန်တော်ကတော့အစမ်းပြောင်းမှာဖြစ်တဲ့အတွက် tab view တစ်ခုပဲထည့်ပြီးပြလိုက်တော့မယ် home activity ပေါ့နော်အဲ့တော့ကျွန်တော် home လို့ပေးလိုက်မယ်စလုံးကြီးလိုက်မယ်တရားထားလိုက်မယ်နော်ဒါဆိုရင် home page ပေါ့နော်ဟုတ်ပြီနောက်ပြီး second page အတွက်ကျတော့ second လို့ထားလိုက်မယ်ကျွန်တော်ဒီကောင်ကဟိုပါနော်နမူနာပြတာနော်ဒီ second နဲ့ home နဲ့ကွဲသွားအောင်လို့ကျွန်တော်ဒီစာလေးရေးပေးတာတကယ်တမ်းတော့ဒီနေရာမှာကိုထည့်ချင်တဲ့ဟာတွေထည့်ရမယ်ပေါ့နော်ကိုလုပ်ချင်တဲ့ function တွေပါထည့်ရမယ်ပေါ့ဟုတ်ပြီဒါဆိုရင်ကျွန်တော် main activity ကိုပြန်သွားမယ်ဒါဆိုရင်ကျွန်တော်တို့ခုနကဖန်တီးခဲ့တဲ့ view နှစ်ခုကို page နှစ်ခုကိုပေါ့နော် page နှစ်ခုကိုဒီ view page ကားထဲမှာလာပြီးထည့်ရမယ်အဲ့တော့ကျွန်တော် component တွေကိုတွားပြီးတော့ကျွန်တော်ဒီဘက်က on fragment address ဆိုတာရှိတယ်အဲ့ကောင်လေးကိုတွားပြီးတော့လောက်ရမယ်အဲ့ထဲမှာတွားလုံးမယ်sorry ကျွန်တော်တို့ blog တွေတွားလိုက်မယ် blog တွေတွားပြီးဒီမှာကျွန်တော်ခုနကလိုပဲထည့်မယ်0ဖြစ်မယ်ဆိုရင်1ဖြစ်မယ်ဆိုရင်ပေါ့နော်0ဖြစ်မယ်ဆိုရင်ကျွန်တော်တို့ကဒီကောင်ကြောက်အပေါ်ဟာလေးဒီကောင်လေးနော်ဒီကောင်လေးကိုသုံးရမယ်အဲ့တော့ set view page က fragment ပေါ့နော်ဒါကျွန်တော်တို့ရဲ့ activity ကဘာလို့ဆိုတော့ home ဒီ home activity ပဲသုံးမှာဖြစ်တဲ့အတွက်ဒီပထမဟာကို home လို့ထားရမယ်ဒုတိယဟာကိုကျွန်တော်ဒါ copy ကူးမယ် copy ကူးရဒုတိယဟာကိုကျွန်တော် scan လုပ်ပေးလိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့တက် layout နဲ့ view page ကလည်းချိန်ပြီးပြီနောက်ပြီးတော့ဒီတက်ထဲကိုလည်းတိုက်တယ်ထည့်ပြီးပြီဒီ view page ကိုလည်းကျွန်တော်တို့ page စာမျက်နှာကြီးထည့်ပြီးပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော် run ပြမယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ error တက်တယ်ပေါ့နော်ဒီ error တော့ဘာပြဿနာမှမဟုတ်ဘူးတကယ်တော့ကျွန်တော်တို့ဒီ accompany design ကိုမဖွင့်ထားလို့ပေါ့နော်အဲ့တော့ကျွန်တော် accompany design ကိုဖွင့်ထားပြီးပြန်ပြီး run ကြည့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဖွင့်ကြည့်လိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီမဲ့ဒါဆိုရင် home page ပေါ့နော်ဒါ home page ပေါ့ home page မှာကျွန်တော်တို့ home ကိုကျွန်တော်တို့ဟိုဖြစ်သွားပြီပေါ့နော်ဒီမှာ selection လေးနဲ့ပေးထားတယ်အဲ့တော့ကျွန်တော် second ကိုရွှေ့ပြမယ်ဟုတ်ပြီဒီမှာဒါဆိုရင် second ဒါဆိုရင် home ပေါ့နော်ဒါဆိုရင်ဒီဘက်က home activity ဒီဘက်က second activity ပေါ့ဒါဆိုရင်ကျွန်တော်တို့ဟိုဟာလေးဖြစ်သွားပြီပေါ့နော်ဒီဘက်က home နဲ့ second နဲ့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီ pivot လို့ပဲကျွန်တော်တို့ဒီနေရာမှာ icon တွေထည့်လို့ရမရဘူးလားလို့ပြောမယ်ဆိုရင်ကျွန်တော်ရပါတယ်အဲ့တော့ကျွန်တော် icon ထည့်ခြင်းကျွန်တော်နည်းနည်းဟိုဟာလေး
block လေးတွေကိုပြင်ပြီးဆက်ရမယ်ပေါ့နော်ဒီသူများတွေဟိုလောက်တာဆိုရင်တော့ကျွန်တော်တို့ကုတ်တွေရေးရမယ် Java ကုတ်တွေပါရေးရမယ်ပေါ့ဒီမှာတော့ကျွန်တော်ကလွယ်အောင်လို့ဆိုပြီးတော့ကျွန်တော် block လေးနဲ့လောက်ထားတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော် block လေးနဲ့ပဲဆက်ကြမယ်အဲ့တော့လွယ်လွယ်လေးပဲကျွန်တော်တို့ကခုဒီနေရာမှာကျွန်တော် title တွေပေးမဲ့အစားပေါ့နော် title တွေမထည့်တော့မယ်နဲ့အဲ့တော့ title တွေကဖြုတ်မယ်ကျွန်တော်ဒီထဲမှာရှိတဲ့ title တွေအကုန်ဖြုတ်မယ်အော် title တွေဖြုတ်ပြီးတော့ကျွန်တော်တို့ဒီ on create မှာဘာသွားပြင်ရမှာလို့ဆိုတော့ကျွန်တော် on create မှာမပြင်ရပါဘူးကျွန်တော်ဒီတက်၄ယောက်ထဲကကျွန်တော်အောက်ဆုံးကျွန်တော်လုပ်ပေးထားခဲ့တဲ့ border လေးရှိရပေါ့နော်အဲ့ကောင်လေးကိုကျွန်တော်ဟိုလောက်ရမယ်ကျွန်တော် icon ထည့်ရမယ်ပေါ့နော်အဲ့ကောင်လေးတစ်ခုယူမယ်ကျွန်တော်အဲ့တော့ icon နှစ်ခုတွားယူလိုက်မယ်ပေါ့နော်အော် image တွေကကျွန်တော်ဓာတ်ပုံနှစ်ပုံယူလိုက်မယ်အဲ့တော့ကျွန်တော်တို့ကဒီ background ဟိုဟာနဲ့ပေါ့နော်ဒီ background အပြာရောင်နဲ့ဒီခုနကတက်၄ယောက်လေတက်၄ယောက်ကကျွန်တော် background အပြာအဲ့တော့ background အပြာပေါ်မှာဆိုအမဲနဲ့မကိုက်ဘူးအဲ့တော့ကျွန်တော်အဖြူသွားပြီးတော့ရွေးလိုက်မယ်အဲ့တော့ကျွန်တော်ဒီကောင်လေးပုံအရင်ယူလိုက်မယ်ဗျာဒါဟုတ်နမူနာပြဖြစ်တဲ့အတွက်ဘယ်ပုံနေယူလိုက်ပြီအဲ့တော့အဖြူရောင်သွားယူမယ်ယူပြီးတော့ကျွန်တော်ဒီစက်ရုပ်ပုံလေးသွားဝါလောက်လိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီကောင်ကိုပြင်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီတက်လေအောင်မှာကျွန်တော်တက်လေအောင်ကိုယူပေးမယ်ကျွန်တော်ဒီ image နေရာမှာကျွန်တော်တို့ခုနကလုပ်ခဲ့တဲ့ပုံတွေယူလို့ရပြီပေါ့နော်ကိုကြိုက်တဲ့ပုံယူလို့ရပြီဒါဆိုရင်ကျွန်တော်ဒီအဟွာလေးထားလိုက်မယ်ကျွန်တော်ဒီနေရာမှာကျတော့ဘာတုံးဆိုတော့ဒီကောင်ကကျတော့ position ပေါ့နော်ဒီနေရာကိုလိုက်ပြီးရေးရမယ်ခုနကလိုပဲ title ထည့်တယ်လို့ပဲအဲ့တော့ဒီကောင်ကပထမနေရာမှာရှိတာဖြစ်တဲ့အတွက်ကျွန်တော်0လို့ပေးလိုက်မယ်နောက်တစ်ခုကကျတော့ဒုတိယနေရာမှာရှိတာဖြစ်တဲ့အတွက်ကျွန်တော်1လို့ထားလိုက်မယ်ပေါ့နော်ဓာတ်ပုံတော့ဒီအောက်ကပုံထားလိုက်မယ်ဟုတ်ပြီကျွန်တော် run မယ်ဟုတ်ပြီ open ကြည့်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့လုပ်မယ်နော်ခုနကတိုက်တဲ့အစားမှာကျွန်တော်တို့ icon လေးဖြစ်သွားပြီပေါ့နော် icon လေးဖြစ်သွားပြီကျွန်တော် favorite လို့ design ဖြစ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီ icon ပုံကိုကျွန်တော်တို့ဟိုပြောင်းမှရမယ်ပေါ့နော်အနောက်ခံကိုကျွန်တော်အဖြူထားရမယ်အဖြူထားပြီးတော့ကျွန်တော်တို့ဒီပုံလေးတွေကိုကျွန်တော်တို့ favorite လို့ပဲဖြစ်အောင်လုပ်ရမယ်ပေါ့ဗျာအဲ့တော့အဲ့ဟာကိုတော့ကိုယ့်ဘာကိုလုံးတက်မယ်လို့ထင်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါဆို tutorial ပြီးပြီပေါ့နော်သင်ခန်းစာပြီးပြီဟုတ်ပြီအဲ့ဆိုရင်တော့ကျွန်တော်ဒါကိုလောက်တက်လိမ့်မယ်လို့ထင်ပါတယ်အဲ့ blog တွေကိုလည်းကျွန်တော်ပြောတယ် sketchware မှာသွားပြီးယူလို့ရပါတယ်ဟုတ်ပြီအဲ့ဆိုရင်အားလုံးကျေးဇူးတင်ပါတယ်